ဝိဒိုင်းဒေတာကြီးတရေမျိုးနိုင်ပြန်ဆိုင်ရေးဦးစီးဌာနနှင့်ဘုက္ကလအဖွဲ့တို့ပူးပေါင်းဆောင်ရွက်သည့်စာကြေးတိုင်းယဉ်ကျေးမှုအစားစာသင်ကျောင်းကအသည့်ပညာပေးတော်ဆိုးဆောင်ရွက်ခြင်းကိုအောက်တိုဘာ16ရက်နေ့ရှင်းနိုင်ကခရင်ပြည်သူစာကြေးတိုင်းကွန်မြူနတီစင်တာခမနာ၌ဆောင်ရွက်ခဲ့တယ်လို့သိရပါတယ်။အဆိုပါအသည့်ပညာပေးတော်ဆိုးတွင်ပြန်ဆိုင်ရေးနှင့်ပြည်သူဆက်ဆံရေး
ဆောက်ပဲချင်းဟာဘုဒ္ဓတရှိရုံမကပဲအခေခဲနဲ့ကျွန်တွေ့ရပါကညနေချက်၄ရောင်တို့ကိုယခုလိုဆွေးနွေးခဲ့ပါတယ်စတိရနဲ့ပတ်သက်ပြီးတော့ဆရာရဲ့အမြင်လေးကိုမတင်ပြသေးစာရေးဆရာမောင်ထင်းရဲ့စာပိုက်ကလေးတစ်ပိုင်းနဲ့စတင်ပြီးပြီးပါကျွန်တော်ဒီမှာစာဖတ်ခန်းရဲ့ဘုဒ္ဓပတ္တိရှိပါဘူးနှုတ်ပေမဲ့စာအုပ်တွေကပြားစင်တပေးရလမ်းရံမှာအေးရပေးမှာဇွဲပေါ်မှာစသဖြင့်ပုံတပုံ
ဦးရဲ့စာဝင်လေးကိုမိုင်းမောင်းလင်းအားတော်ဝေးတဲ့ဒေသမှာရေးကြတဲ့စာတွေစာအုပ်မျိုးမျိုးတွေပါတယ်ကြီးစားမအောင်ဖြစ်နေပါပဝေစနီကတွေးခဲ့တိုးခဲ့စဉ်းကျင်ခဲ့တာသူတို့စာအုပ်တွေထဲမှာကျွန်တော်တို့ပြောပြတာကျွန်တော်တို့မြောက်ခုတဲ့ဒေသအကြောင်းရေးထားတာတွေကိုဖတ်နေရတယ်ဒါဟာစာဖတ်ဝါဒနာပါလို့ချီးရပညာရှိပြီးတွေးတော့စဉ်းကျင်ခဲ့တာပညာရည်တွေးရမူရင်းနဲ့ပဲဖြစ်ဖြစ်ဘာသာပြန်နဲ့ပဲဖြစ်ဖြစ်ဖတ်နိုင်တယ်အခြားလူမျိုးတွေရဲ့အတွေ့အကြုံကိုလည်းကိုကျဲစာကြည့်နိုင်ပါတယ်။ဒါဆက်တယ်ပေါ့နော်ဆရာ။စာကြည့်လိုက်ဆိုတဲ့ပတ်သက်ပြီးတော့ပေါ့နော်။ဆရာရဲ့အမြင်ကိုပြောပြပေးပါဦး။ဟုတ်ကဲ့ဗျာ။စာကြည့်လိုက်ဆိုတာစာအုပ်များစွာတို့ရဲ့နေမှာ။ဟုတ်ကဲ့။စာအုပ်စာရန်သတင်းစာကြားနဲ့ပေါင်းလို့စနစ်တကျစစ်သေးတဲ့နေရာပါ။စာကြည့်လိုက်ဆိုတာအောင်းအွယ်ဟာပေါင်းနေပြည့်လျမ်းနေတဲ့ရွာကြီးတွေဟာလို့တော့ဆိုလိုပါတယ်။အမဖတ်တဲ့သူကလက်ရှိဘဝတစ်ခုထဲမှာပဲရှင်သန်နေတဲ့သူဖြစ်ပါတယ်။စာဖတ်တဲ့သူကတော့သူမပေးသေးခင်ဘွာပေါင်းများစွာရှင်သန်ခွင့်ရဖြစ်ပါတယ်။စာဖတ်ခြင်းစာကြည့်နိုင်သူတို့အချင်းဖြစ်ဘွာခြင်းဘွာပေါင်းများစွာရှင်သန်အောင်ကြိုးစားကြရမှာ။စာကြည့်နိုင်ဆိုတာပညာရှင်များအတွက်သာမဟုတ်ဘဲပညာရှာလိုသူပညာရှိလိုသူတိုးတက်ကြီးပွားလိုသူအသိဉာဏ်ကျော်ပါလိုသူအကောင်းဆုံးဆုံးဖြတ်လိုသူအပန်းဖြေလိုသူအထူးသဖြင့်ကျောင်းသားကျောင်းသူတို့အတွက်အကောင်းဆုံးနေရာဖြစ်ပါတယ်ခင်ဗျာ။ဟုတ်ကဲ့ပါဆရာ။ဆရာစာကြည့်တဲ့ရင်ကျမှုလို့လည်းပြောတာပါ။အဲ့ဒါပဲလည်းရှိနေပါဘူး။ဟုတ်ကဲ့ခင်ဗျာ။ဒီလိုဆိုရင်လူမျိုးတစ်မျိုးလူ့အဖွဲ့အစည်းတစ်ခုရဲ့အတွေ့အကြုံခံယူချက်အလေးထားလူမှုရေးဆရာပြုမှုဆောင်ရွက်တဲ့အဲ့ဒီလူမျိုးဓမ္မဝင်အဲ့ဒီအဖွဲ့အစည်းရဲ့ရင်ကျမှုလို့ပြောကြပါမယ်။စာကြည့်တဲ့ရင်ကျမှုဆိုတာကတော့စာကြည့်တဲ့ပေါ်ထားရှိတဲ့ခံယူချက်တမိုးထားမှုအပြည့်အဝသုံးချမှုစာကြည့်တဲ့ပြင်ပပညာထွန်းကားပြန့်ပွားအောင်ဆောင်ရွက်မှုတွေကစာကြည့်တဲ့ရင်ကျမှုပါ။စာကြည့်တဲ့ညများများရှိလာမယ်စာကြည့်တဲ့ကိုလာခြင်းစွဲဖြစ်အောင်ပြင်ဆင်ထားမယ်ဖတ်ခြင်းစွဲဖြစ်အောင်ခင်ကျင်းထားမယ်ဖတ်တာမှတ်တာအောင်လဲဆက်ဆောင်ပေးမယ်ဒီလိုနဲ့လူတွေစာဖတ်တတ်တဲ့အလေးချင်းထွန်းကားလာရင်ဒါဟာစာကြည့်တဲ့ရင်ကျမှုမြမလာတယ်ဆိုရင်တွင်ပြင်းလက္ခဏာပဲဖြစ်ပါတယ်ခင်ဗျာဟုတ်ကဲ့ပါဆရာစာဖတ်ခြင်းအောင်ဘုဒ္ဓတာရှိအောင်လုပ်တာပဲလူရဲ့စိတ်ကိုလည်းမြင်ရတယ်နောက်ပြီးတော့အခက်အခဲနဲ့တွေ့တွေ့လာရင်လည်းအမှောင်ပဲပေါ့နော်မမြင်မဲနဲ့ပြောင်းလဲကြရတယ်ရောက်လို့အာယုံညော့ဆွမ်းဆောင်နိုင်တယ်လို့ဆိုတာကြာတယ်။ဟုတ်ကဲ့အဲ့ဒီဆိုလို့နဲ့ပတ်သက်ပြီးဆရာရဲ့အမြင်လေးကိုလည်းရှင်းပြပေးပါဦးမယ်။ဟုတ်ကဲ့ခင်ဗျာကျွန်တော်နမူနာလေးနဲ့ပြောပါမယ်။ခနည်းဆိုရင်နိုင်ငံရဲ့ဒေသတချို့မှာငိုကြီးရေရှမ်းနေတဲ့အနေထိုင်ပြည်ဝင်တွေမီဒီယာမျိုးမျိုးမှာတွေ့နေရပါတယ်။ဟုတ်ကဲ့လူသားချင်းစာနာပြီးပတ်မှုပူညီတဲ့စေတနာရှင်တွေရဲ့လို့ရောက်ကုန်တယ်။ပီတိခေါ်ပြီးတော့ထပ်တူထပ်မြပြောက်ပြီးခံစားလို့ရပါတယ်။မိုးရဲရေလေမှာရေထဲမှာနေအိမ်တွေခေါင်းမိုးတွေညုတ်နေတာတွေကွင်းပြင်ကွင်းရှံရေကြီးနေတာတွေကိုတွေ့ရတော့ဝန်းနေစရာပါဒါပေမဲ့ဒီမြင်ကွင်းကိုကြောပြီးတော့အဝေးကိုကြည့်လိုက်ဟိုးအဝေးကပင်းနေကြီးထဲမှာမိုးပြပြအောက်မှာခြေတန်းရှင်အင်္ဂလိပ်ကိုစိတ်ကူးနဲ့ရင်းကြည့်ပါပြီးတော့ငငယ်ကရွတ်ခဲတဲ့ကြပြာလေးတစ်ခုကိုလည်းနှုတ်ကအလိုလိုရွတ်လာမိပါလေမိုးရေတဲ့ရေတခွေဝေးကွင်းကျယ်ဝေးဝေးလေဆောင်တဲလေးခြေတန်းရှင်မိုးကုတ်အောက်မှာကြာပြီတခွင့်ညီတခွင့်တဲနဲ့ပမာတင်းနေဒုက္ခတွေနှမေးပြီးตายာလာတဲ့ဘဝကိုပြန်ရောက်ပါမှာပါဒီလိုตายာလာတဲ့ဘဝရောက်အောင်လေပြန်ကြိုးစားရပါဒီတဲ့င်းကိုပြန်ကြရင်ပြည်သူစစ်ဆန်ရေးဦးစီးဌာနတရက်ခရယုံကရေကုပိပုဒ်တာဖြစ်ပါရဲ့ရှင်